ဘဝမှာနေထိုင်တဲ့ပုံစံတွေကိုတဖြည်းဖြည်းနဲ့အစစ်မြစ်နဲ့အနေအထားကိုရောက်အောင်ပြောင်းလဲနိုင်ဖို့လိုတယ်ပေါ့နော်ဘုန်းတို့ဘဝကိုဟာစအချိန်တိုင်းပြောင်းနေတာအသက်တွေကလည်းတဖြည်းဖြည်းနဲ့ကြီးလာတာဟုတ်လားအဲ့လိုဆိုရင်ကိုယ့်ရဲ့ဘဝနေထိုင်ပုံကလည်းပဲပြောင်းလဲနိုင်မှသာလျှင်အဆင်ပြေမယ်ပေါ့တို့ကြပါစို့အသက်20အစိတ်အရွယ်မှာရှိတဲ့စိတ်နေသဘောထားရည်ရွယ်ချက်လောက်တာကိန်းတာအသက်50ရွယ်မှာအဲ့ဒါလိုအဲ့ဒါထက်တာဖို့လိုမယ်ပေါ့နော်အဲ့ဒါလိုပဲလူဝါမှာနေဖို့ကံတရားတွေပါလာလို့အသက်ရှိရှိနေရတယ်အသက်80 80ရောက်လာတယ်ဆိုရင်ဟာအသက်40 50တုန်းကစိတ်နေသဘောဝမျိုးအသက်40 50တုန်းကခံယူချက်မျိုးလုံမှုကိန်းမှုမျိုးနဲ့တွားနေလို့အဆင်မပြေဘူးတော့ပြောရင်တာကဘဝကပြောင်းနေတဲ့အတွက်ကြောင့်ကိုယ့်ရဲ့နေပုံထိုင်ပုံကိုလည်းပဲပြောင်းဖို့လိုတယ်။တော့ပြောင်းနေဆိုတာဘလို့ပြောင်းရမှာတုံးဆိုတော့ကောင်းတဲ့ဘက်ကိုပြောင်းရမှာပေါ့။ဘဝဆိုတာကရုပ်ရည်နာရည်နှစ်ခုပေါင်းဆက်ပြီးတော့ဖြစ်ပေါ်ပြောင်းလဲနေတဲ့ဖြစ်စဉ်ပဲ။ဟုတ်လား။အဲ့တော့ဘုန်းတို့ပြောင်းဖို့ကြိုးစားတဲ့အခါမှာရုပ်ပိုင်းဆိုင်ရာကပြောင်းလဲဖို့တိတ်ပြီးတော့မလွယ်ဘူး။ကောင်းတဲ့ကောင်းအောင်ပြုပြင်ဖို့တိတ်ပြီးတော့မလွယ်ဘူး။တော့ရုပ်ဆိုတာကတဖြည်းဖြည်းနဲ့ဘလောက်ပဲကိုကြိုးပမ်းအားထုတ်ပြီးတော့တည်တံ့ခံမြေအောင်ကြိုးစားတော့လည်းပဲတဖြည်းဖြည်းနဲ့ယုံရွဲ့ပြီးတော့နောက်ဆုံးဖယိုးဖယက်ကြည်မကောင်းရှုမကောင်းကိုပြတ်သွားမှာရုပ်ရဲ့တဘာဝကဟုတ်လားဒါပေမဲ့နန်တရားကြတော့အဲ့လိုမဟုတ်ဘူးကိုပြုပြင်ပြောင်းလဲမယ်ဆိုရင်တဖြည်းဖြည်းနဲ့အည်အသွေးမြင့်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 ကောင်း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 သွားတဲ့အနေအထားကိုရောက်သွားနိုင်တယ်အဲ့တော့ပြောင်းဖို့ကြိုးစားတယ်ဆိုတာအဓိကဘာကိုပြောင်းဖို့ကြိုးစားတာလဲလို့မင်းကိုယ်စိတ်ကလေးကိုပြောင်းဖို့ကြိုးစားရမှာဟုတ်လားကိုယ့်ရဲ့စိတ်နေသဘောထားစိတ်နေသဘာဝစိတ်ထားပုံတွေးပုံခေါ်ပုံခံစားပုံဒါတွေကိုဘာလို့ရမှာလို့အစစ်မြင့်အောင်ပြောင်းရမှာအဲ့ဒါဘလို့ပြောင်းရမှာတုံးလို့မေးရင်လူရင်းလေးဘုံဘုံတို့အချင်းတို့လေးအတွင်းပြောတာဖြစ်တဲ့အတွက်ကြောင့်လူရင်းလေးပဲပြောပါမယ်။များသောအားဖြင့်ဘုံဘုံတို့ရောတခါဓမ္မတို့ရောပုထုသင်သဘာဝဘလို့ပဲနေသားကြနေတုံးလို့မေးရင်ပမာဒဆိုတဲ့မေးမေးလျော့လို့ပေါ်ပေါ်ဆားဆားနေတဲ့နေထိုင်ပုံနဲ့ပဲနေသားကြနေတာဘဝရဲ့အကြောင်းခန္ဓာရဲ့အကြောင်းလောကရဲ့အကြောင်းကိုအမှန်သိအောင်စူးစမ်းအထုတ်မယ်ဆိုတဲ့အနေအထားမျိုးနဲ့ဘဝမှာနေသားမကြဘူးမြင်ရင်ကြည်မယ်ကြားရင်နားထောင်မယ်ကောင်းတယ်ထင်ရင်ကြိုက်မယ်မကောင်းဘူးထင်ရင်မိုက်မယ်ဒီလိုသွားနေတာအဲ့ဒီနီးနဲ့ပဲနေသားကြနေကိုတွေးခြင်းရာတွေတွေးမယ်ကြံခြင်းရာတွေကြံမယ်ငါဘဝဘလို့ဖြစ်နေတာလဲလို့ရက်ပြီးတော့ဒါလေးကိုစူးစမ်းမယ်ဆင်ခြင်မယ်ဆိုတဲ့အနေအထားသိပြီးတော့မရှိဘူးမြစ်ထဲမှာအမိုက်တစ်ခုနော်မျောပါသွားနေသလိုဘုန်းဘုန်းတို့ကဘာလုပ်နေဒီတိုင်းပဲမျောပါသွားနေတဲ့နေထိုင်ပုံလေးပဲနေထိုင်နေကြတာများတယ်အဲ့ဒါဘယ်လိုနေတာတုံးလို့ပြောရင်ပမာဒနဲ့နေတာပေါ့အမှန်ကန်သိအောင်ကြိုးစားမယ်ဆိုတဲ့စိတ်ကူးနဲ့ရည်ရွယ်ချက်နဲ့အကောင့်ထဲပို့ပြီးတော့နေတာမဟုတ်ဘူးဟုတ်လားဘဝရဲ့အကြောင်းကိုအမှန်ကန်သိပြီးတော့စိတ်ကိုငြိမ်းအေးအောင်လုပ်မယ်ဟဲ့ဆိုတဲ့ရည်ရွယ်ချက်တွေအဲ့ဒီရည်ရွယ်ချက်ကိုအကောင့်ထဲပေါ်တဲ့အနေထားတွေဒီလိုမျိုးနဲ့ဖုံဖုံတို့နေသားမကြဘူးဖြစ်သလိုနေနေတာပေါ့တစ်လုံးနဲ့ပြောရရင်ဖြစ်သလိုကိုနေနေတာဟုတ်လားနော်အဲလူတိုင်းလူတိုင်းဒီလိုပဲနေနေကြတာပဲအစဉ်အမျိုးမျိုးအလွှာသီးသီးရလူတွေဟာကိုယ်စိတ်ကူးလေးနဲ့ကိုနေနေကြဓမ္မရှုထောင့်ကကြည့်လို့ရှိရင်ပမာဒနဲ့နေနေတာပဲဟုတ်လားအဲ့ဒီပမာဒနဲ့နေနေတဲ့အနေထားကိုဘလို့ပြောင်းလဲပြစ်တဲ့တယ်လေအပမာဒနဲ့နေတဲ့အနေအထားကိုရအောင်ပြောင်းလဲတဲ့အဲ့လာမှကျန်တာတွေအကုန်လုံးအည်သွေးရှိတဲ့ဘက်အစင်းမြင့်တဲ့ဘက်ကောင်းမွန်တဲ့ဘက်မြင့်မြတ်တဲ့ဘက်ချမ်းသာတဲ့ဘက်ကိုပြောင်းလဲသွားမှာအဲ့တော့အပမာဒနဲ့နေတယ်ဆိုတာဘာပြောတာလဲအပမာဒခုနကတည်းကမြတ်စွာဘုရားနေတိုင်းဒါလေးနဲ့နေဖို့တိုက်တွန်းတာလေအဲ့တော့အပမာဒကအကြံမြင်အဓိပ္ပာယ်နှစ်မျိုးလောက်ခွဲခြားပြီးတော့နားလည်တဲ့အဲ့ဒါကဘာလဲဆိုတော့ကောင်းဖို့မမေ့တာငါကောင်းဖို့လိုတယ်ငါကောင်းအောင်ကြိုးစားမယ်ကောင်းမှုကိုမမေ့တာပေါ့စားလို့ပေးလို့ဘာသာရေးစကားနဲ့ပြောရရင်အမှန်တော့ကောင်းဖို့လို့မမေ့တာငါတတ်နိုင်တဲ့မြတ်စွန့်လွတ်နိုင်အောင်လုပ်မယ်ဒါနကိုမမေ့တာငါတတ်နိုင်တဲ့မြတ်စောင့်စည်းမယ်ငါရဲ့ကာယကံဝစီကံကိုပေါက်လို့ပေးစားဖြစ်စီရဘူးသီလကိုမမေ့တာဟုတ်လားအဲ့ဒါလိုပဲတမာတိပညာဘာဝနာလုပ်ငန်းကိုကြိုးစားပြီးတော့စိတ်တည်တည်ငြိမ်အောင်အမှန်တရားကိုသိအောင်ငါလုပ်မယ်လို့ဘာဝနာကိုမမေ့တာချုပ်ပြောရရင်တော့အပမာဒဆိုတာကုသိုလ်ကောင်းမှုကိုမမေ့တာဒါနသီလဘာဝနာကိုမမေ့တာဟုတ်လားပို့ပြီးတော့လက်တွေ့ကြကြ
အပမာဒကိုလေးလေးနက်နက်ပြောရရင်ကိုကိုကိုဘာဖြစ်နေသလဲဆိုတာကိုမမေ့လားဟိုတို့တမန်အဖြစ်တော့ကြားဘူးတယ်နော်ပုဂ္ဂိုလ်တ attva တွေဖြစ်နေတာမဟုတ်ဘူးယုတ်တေနံတွေဖြစ်နေတာလို့ကြားဘူးတယ်ဒါအမှန်တရားပဲတဘာဝတွေဖြစ်နေတာပေါ့ပုဂ္ဂိုလ်တ attva တွေအသက်ဇီဝသဘောတွေဖြစ်နေတာမဟုတ်ဘူးဘာသဘာဝတွေတုံးဖောက်ပြန်တဲ့သဘာဝအာယုံကိုတီးတဲ့ခံစားတဲ့မှတ်သားတဲ့စိတ်စောတိုက်တွန်းတဲ့သဘာဝယုတ်သဘာဝနံသဘာဝတွေဖြစ်နေတာပုဂ္ဂိုလ်တ attva တွေဖြစ်နေတာမဟုတ်ဘူးသူတွေငါတွေဖြစ်နေတာမဟုတ်ဘူးသဘာဝတရားတက်တက်ဖြစ်နေတာအဲ့ဒီသဘာဝကလည်းဖန်ဆင်းထားလို့ဖြစ်နေတာမဟုတ်အကြောင်းမဲ့ဖြစ်နေတာမဟုတ်ဘူးသူကအကြောင်းအားလျော်စွာဖြစ်နေတဲ့သဘာဝကျွတ်လို့ကြားဘူးကြပါသေးတယ်။ចောင်းကျိုးဆက်ဖြစ်ပေါ်နေတဲ့ယုတ်နံသဘာဝတရားများဘဝဆိုတာဟုတ်လားအဲ့ဒီကြောင်းကျိုးဆက်ဖြစ်ပေါ်နေတဲ့ယုံနံတဘာဝတရားတို့သည်ဖြစ်ပြီးရင်မရှိတော့ဘူးပျောက်သွားတာနောက်ထပ်အစ်စ်တစ်မျိုးဖြစ်တာကြားဘူးတယ်နော်အမှန်တရားတွေအမှန်တရားတွေအနှိမ့်စပါနော်ဘာလေးမှတီးနေတာမြဲနေတာရက်နေတာမရှိဘူးအခုလဲဘုံဘုံတော့သွားနေတာပဲလေသူ့ဘုံဘုံအတန်နေပျောက်နေတာပဲနောက်ထပ်ဖြစ်တယ်ပျောက်သွားတာပဲဒီတိုင်းပဲတစောတစ်ပတ်မှဇပွဲလေးတွေမှာစားခဲ့တောက်ခဲ့ကြရတယ်ကောင်းတာတွေရောဆိုးတာတွေရောကြိုက်တာတွေရောမကြိုက်တာတွေရောပြီးခဲ့ပြီပျောက်ခဲ့ပြီပြီးခဲ့ပြီဒီလိုနဲ့ဖြစ်စဉ်တိုင်းကိုဘုန်းဘုန်းတို့ကထားခဲ့ရတယ်အပြီးပိုင်းထားခဲ့ရတယ်ထားခဲ့တဲ့ပစ္စည်းကပြန်ရှာလို့ရတယ်ပြန်ကြည့်လို့ရတယ်ဒါအဲ့လိုပြန်ကြည့်လို့လည်းမရဘူးအပြီးပိုင်းကိုပျောက်သွားတာအနေဆာနော်အဲ့တော့ចောင်းကျိုးဆက်ဖြစ်ပေါ်နေတဲ့ယုံနံတို့သည်မတည်မြဲသောအနေဆာသဘာဝမကောင်းမွန်တဲ့အတွက်ကြောင့်ဒုက္ခသဘာဝမတည်မြဲလို့မဟုတ်ကိုမကောင်းတာဟိုအခံရခဲ့တဲ့ဒုက္ခဝေဒနာတွေစိတ်တိုင်းမကြတဲ့ဒေါမနတဝေဒနာတွေဖြစ်နေတာကိုဒုက္ခလို့ဆိုလိုတာမဟုတ်ဘူးအဓိကကဒီနေရာမှာဒုက္ခဆိုတာကစိတ်တိုင်းကြရတာပဲဖြစ်ဖြစ်ခံစားလို့ကောင်းတာပဲဖြစ်ဖြစ်ဘယ်ဖြစ်ချင်းမှတည်မြဲမနေတဲ့အတွက်ကြောင့်ကောင်းမွန်သောဖြစ်စဉ်များမဟုတ်ဘူးကျဉ်တ်เสียဖြစ်စဉ်များမဟုတ်ဘူးလို့ပြောတာဒီနေရာမှာဒုက္ခဆိုတာဟုတ်လားအဲ့ဒီလိုအိဆာဒုက္ခဖြစ်နေတာဟာသူ့တဘာဝတိုင်းဖြစ်နေတာအဲ့ဒါကိုကျွတ်တော့တည်ခြင်းလို့လည်းမရဘူးကောင်းခြင်းလို့လည်းမရဘူးသူ့ကိုဘလို့မှဝင်ရောက်ဆွတ်ဖက်ပြီးတော့ကိုယ့်အလိုဆန္ဒတိုင်းဖြစ်အောင်လုပ်လို့မရဘူးယုံနာကသူ့လမ်းကြောင်းတိုင်းသူသွားနေတာအဲ့ဒါပါတော့အနတ္တဟုတ်လားဒါကျုပ်တို့ကြားမှုကြပြီးသားပါနော်ယုံနံတဘာဝចောင်းကျိုးဆက်ဖြစ်စဉ်ဒီတဘာဝတရားတို့ဒီအိဆာဒုက္ခအနတ္တမြတာဖြစ်တယ်လို့ကျုပ်တို့ကြားမှုပြီးသားအလွန်ကောင်းတဲ့အလွန်မှန်တဲ့အမှန်တရားကြီးပဲအဲ့ဒီအမှန်တရားကြီးကိုဘုန်းဘုန်းတို့ချိန်တော်တော်များများဘာလို့ထားလဲမေ့တာအေးဟုတ်လားဒါပဲမမေ့နဲ့ဆိုတော့အဲ့ဒါကိုမမေ့နဲ့လို့ပြောတာနော်ပုဂ္ဂိုလ်တ attva တွေဖြစ်နေတာမဟုတ်ယုံနံတွေဖြစ်နေတာပါလားလို့သိနေဖို့ဟုတ်လားဒါဟာကြောင်းကျိုးဆက်ဖြစ်စင်ပါလားလို့သိနေဖို့အဲ့ဒီအခြေခံအသည့်နှစ်ခုကိုခိုင်မြဲအောင်တိဆောက်ပြီးတော့အော်အမြဲတမ်းပြောင်းလဲကုန်ဆုံးနေတဲ့သဘောပါလားထပ်ထပ်အသည့်ဖြစ်နေတဲ့သဘောပါလားလို့မမေ့နဲ့လို့ပြောတာအပမာဒနဲ့နေဆိုတာအဲ့ဒါကိုပြောတာ